PowerPoint သင်ခန်းစာ၈ကိုလေ့လာကြရအောင်ရှင်းပြပြီးသား PowerPoint သင်ခန်းစာတွေကိုတော့ဦးဇင်း Facebook အကောင့်မှာကြည့်ရှုလို့ရပါတယ် PowerPoint ကိုဖွင့်လိုက်ပါမယ်ဒါဦးဇင်းတို့ရိုက်ပြီးသား file လေးကိုဖွင့်လိုက်ပါမယ်သင်ခန်းစာခုနှစ်မှာကူးစင်တိရှင်းပြပြပါပြီဆက်ရှင်းပြပြပါမယ်အကဲဒီအတန် file လေးကိုမလိုချင်တော့ဘူးဆိုတော့ခလို့ select မှတ်လဲပြီး keyboard ကနေ delete key နဲ့နှိပ်ပြီးဖြတ်လိုက်ရပါတယ်ဒီမှာ design တွေပေါ့နော်ဒီ slide design တွေကိုပြောင်းနေလို့ရှင်တော့အပေါ်မှာ design ဆိုတာရှိတယ် design တွေကိုနော်ကိုပြောင်းနေလို့ရှင်ဒီမှာပြောင်းနေတဲ့ design ဒီ design ပြောင်းရင်တစ်ချက်လိုက်လို့ရှင်အကုန်လုံးဒီ design တိုင်းပြောင်းအောင်နော် design ပြောင်းနေရှင်တစ်ချက်လိုက်ပေါ့နော်အကုန်လုံးပြောင်းအောင်အကဲက design တစ်ခုတည်းကိုရွေးပြောင်းနေတာလားပြောင်းနေလို့ရှင်ဒီမှာအရင်ဆုံး select မှတ်ပေါ့နော် select မှတ်ပြီးတော့ကိုဘယ် design ကိုပြောင်းနေတာလဲဒီ design လေးကိုပြောင်းမနော် design လေးကိုပြောင်းမှဆိုရင်ပြောင်းမှ design မှာ click လိုက်ရင် click လိုက်ရင်ခုလိုမျိုးစာပေါ်လာတယ်အပေါ်မှာ apply to all slide ဒါ slide အားလုံးကိုတစ်ပြိုင်တည်းပြောင်းအဲ့တကူက apply to select slide ဒါကို select မှတ်ထားတဲ့လောက်ပဲပြောင်းမှာနှစ်ခုမှရင်နှစ်ခုတစ်ခုမှရင်တစ်ခုပဲပြောင်းမှာနော်ဟိုဥစဉ်တော့တစ်ခုတည်းပြောင်းနေတဲ့အတွက်ဒီမှာ apply to select slide ဆိုတော့နေလိုက်မနော်ဒါဆိုရင် slide 1တစ်ခုပဲပြောင်းပါတယ်2 3 4မပြောင်းနော်ခုတစ်ခါslide 1ကိုလည်း slide မှတ်မယ် keyboard ကနေ shift key ကိုနှိပ်လိုက်ပြီးတော့ slide 2 slide 3 3ကို select မှတ်မယ်နော်ဒီ3ကိုတပြိုင်တည်းပြောင်းမယ်ပုံတိုင်းပြောင်းနေတာလဲဆိုလို့ချင်းဦးဇတို့ဒီပုံတိုင်းပြောင်းမှာပေါ့နော်3ခု3ပြောင်းရင် check လိုက်မယ် apply to select slide ဒါ slide မှတ်ထားတဲ့3ခုပဲပြောင်းမယ်ဆိုတော့တိတ်ပဲပေါ့နော်အကုန်လုံးပြောင်းရင်တော့ဒီပုံပြောင်းရင်တစ်ချက် click မယ် click လိုက်ပြီးအပေါ်မှာ apply to all slide ဆိုတော့နှိပ်လို့ချင်းဒါအကုန်လုံးတပြိုင်တည်းပြောင်းသွားမှာပေါ့နော်ဒီအောက်မှာဆိုရင်ဒါခုမြင်ရတဲ့ဟာ normal view လို့ခေါ်ပါတော့အကေးဒီမှာအကွက်ကလေးတွေနဲ့ slide တွေကိုအကုန်လုံးတပြိုင်တည်းပြစီခြင်းတော့ slide sorter view ဆိုတော့ဒီအောက်မှာရှိတယ်နော် slide sorter view ကိုတစ်ချက်နှိပ်လိုက်ပါမယ်ခုလိုမျိုးအကွက်ကလေးပြအဲ့အကွက်ကလေးမှာကိုက slide တွေကိုရှေ့တွေနောက်တွေဒီလိုမျိုးရွှေ့ရရတယ်ကိုရွှေ့ခြင်းတဲ့နေရာကိုဒီလိုမျိုးထားရနော်ငကိုတိုင်းပြန်ဖြစ်ခြင်းလို့ရှင်တော့ normal view ကိုနှိပ်လိုက်မှာဒါငကိုတိုင်းပြန်ဖြစ်သွားရင်နော်ဒီဘက်မှာ reading view ဆိုတာတော့စာအုပ်ဖတ်တဲ့ပုံစံတိုင်းပြမှာဘယ်မှာလဲ slide show ဆိုတာဒီကနေပေါ့ဦးဇင်းတို့ကြည့်လို့လည်းရတယ်အကယ် keyboard ကနေတော့မဆိုရင် F5 ကိုနှိပ်ရမှာဖြစ်တယ်နော်ဒီမှာဒီကတစ်ချက်နှိပ်လိုက်မယ်တစ်ခုနဲ့တစ်ခုပြောင်းနေလို့ရှိရင်တော့ဒီ space bar ပုံမယ်ပေါ့နော် space bar ကိုပုံမယ် click မောက်ကနေ click လို့ရှိရင်လည်းပြောင်းတယ်ပေါ့နော် keyboard ကနေတိုင်းပြောင်းမယ်ဆိုလို့ရှိရင်တော့ F5 ကိုနှိပ်လိုက်တာလည်းပြောင်းမှာနော်ဟိုရှုတကုံဖျားနေပြီဒီတကိုးကြီးဖျားများအကြောင်း slide 1နဲ့စပြောင်းနော် F5 ကိုနှိပ်လိုက်မယ်ဒါရပြီဒီအခုလိုမျိုးပေါ်နေတဲ့အချိန်မှာမောက်ကိုတစ်ချက်လိုက်လိုက်တဲ့အခါမှာခုလိုမျိုးဘောက်ကလေးပေါ်လာနော်ပေါ့မှာ point option ဆိုတာရှိအဲ့ point option မှာအပေါ်ဆုံးမှာဆိုရင် laser pointer တဲ့သူကအနီးစက်ကလေးနဲ့သူပြောင်းပြထောက်ပြန်ပေါ့နော်အောက်မှာဆိုရင်ပန်ဆိုတော့ bobbin လေးပေါ့နော် bobbin လေးရလာမယ် bobbin နဲ့ချစ်တာလေးဒီအမှန်ချစ်တာလေးပါလုပ်လို့ရတယ်အောက်မှာဆိုရင်တော့ highlighter ဆိုတာကသူကအဲ့အယောင်လေးပို့ထင်ရှားအောင်လို့လုပ်တာပေါ့နော်ဟုတ်ဦးဇင်းတို့အပေါ်မှာ laser pointer လေးကိုတစ်ချက်လိုက်ပေါ့နော်ခုလိုမျိုးအနီးစက်ကလေးပြတယ်ဒါကိုပြောချင်တဲ့အကြောင်းအရာလေးတွေကိုဒီအနီးစက်ကလေးနဲ့ဒီလိုမျိုးထိုးပြလို့ရတယ်ဝိုင်းပြလို့လုပ်ချင်လို့လုပ်လို့ရတယ်မနော်နောက်ချက်လိုက်မယ်ဒီမှာ point option တဲ့ဝင်ပေါ့နော် point option နဲ့မှာဦးဇင်းတို့ဒီတစ်ခါကျတော့ဘာကိုပြောင်းမလဲဆိုရင်ပန်ဆိုတာကိုတစ်ချက်ယူရပန်ဆိုတာ bob လင်ပေါ့နော်ဒါဦးဇင်းတို့အမှန်ချစ်ချင်တာတွေအမှန်ချစ်လို့ရတယ်ကိုပြောမယ့်အကြောင်းအရာလေးကိုခုလိုမျိုးဝိုင်းပြလို့ရတယ်ပေါ့နော်ဒါလေးကိုဝိုင်းနေတာဒီလိုမျိုးတွေဝိုင်းပြလို့ရတယ်ပေါ့နော်အောက်ကမြင်းတာမျိုးတွေလုပ်လို့ရတယ်ပေါ့နော်ချက်လိုက်မယ် click လိုက်တဲ့အခါမှာအောက်မှာ point option နဲ့ဝင်မယ်ဒီမှာခုတစ်ခါကျတော့ဒီမှာဦးဇင်းတို့ဒီမှာ highlighter ဆိုတာတော့ပိုးထင်ရှားလို့ပေါ့နော်ဒီဦးဇင်းရဲ့ဘွယ်လေးကိုထင်ရှားစေခြင်းခုလိုမျိုး highlighter လေးနဲ့အပေါ်တော့ချစ်ပြလို့ရတယ်ပေါ့နော်အဲဒီဘက်က date ကလေးကိုထင်ရှားစေခြင်းဒီမှာ date ကိုဒီလိုမျိုးထင်ရှားအောင်ကိုပြလို့ရမှာကိုထင်ရှားစေခြင်းအရာလေးတို့ခုလိုမျိုးပြရနော်ချက်လိုက်မယ် click လိုက်ပြီးတော့ကို point option နဲ့ဝင်မယ်အောက်မှာ is a ခဲပြပေါ့နော်ခဲပြဆိုတာကတော့အကြောင်းအရာတွေကိုဖျက်ချင်တယ်မှာဖျက်လိုက်ပေါ့နော်ကိုဖျက်ချင်တဲ့ဟာတွေကိုဒီမှာအကုန်လုံးပြန်ဖျက်ပြီးလို့ရလှုပ်ထားတဲ့ဟာတွေနောက်တစ်ခုပြောင်းရင်ချက်လိုက်မယ်အပေါ်မှာ next ဆိုတာရှိတယ်အဲ့ next ကိုနေရင်ဒါဒုတိယဟာကိုပြောင်းသွားပေါ့နော်နောက်တစ်ခုထပ်ပြောင်းရင် next ပေါ့နော် keyboard ကဆိုရင်လောလောကူ space bar ပုတ်လို့လည်းရပါတယ် space bar ပေါ်လာခြင်းနောက်တစ်ခုပြောင်းနော်ကိုဒီကနေမဟုတ်ဆိုအဆုံးကို direct တန်းရောက်သွားခြင်းလို့ရှိရင်တော့တစ်ချက်လိုက်မယ်အောက်မှာ m show ဆိုတာရှိတယ်နော် m show နဲ့ဒါခါရဆုံးသွားပြီပေါ့ဒါဒီခုလိုမျိုးပြလို့ရပါတယ်ခုတစ်ခါ slide show တဲ့ကိုဝင်လိုက်မယ် slide show မှာဒီမှာ for beginning ဆိုတာတော့ဦးဇင်းတို့ဘယ်ကနေပဲတတ်မှတ်သူအစားကနေပြီးစပြမယ်ဥပမာဆိုဦးဇင်းတို့ဒီမှာကတွင်းမှာ select မှတ်ထားပေမဲ့ဒီ for beginning ကိုနှိပ်လိုက်တာနဲ့1ကနေပြီးပဲစပြမယ်ခုဦးဇင်းတွင်းမှာ select မှတ်တယ်နော် for beginning ကိုနှိပ်လိုက်မယ်မ1ကနေစပြနော်နောက်တစ်ခုပြောင်းရင် space bar ပုံမယ် space bar ပုံမယ်နော်ဒါ for beginning
ဘယ်မှာကျတော့ for current slide ဆိုတာလို့ဦးဇင်းတို့ select မှတ်ထားတဲ့အရာကနေပြီးတော့စပြမယ်ခုဦးဇင်းတို့ဒီ select ကဘာမှမှတ်ထားလဲဆိုရင်အခုကြိုက်တီယို0ကြီးကိုဦးဇင်းတို့ select မှတ်ထားတယ်ပေါ့နော်အဲ select မှတ်ထားတဲ့နေရာလေးကိုစပြလိုက်မယ် for current slide ကိုနေလိုက်မယ်ဒါဆိုကြိုက်တီယို0ကြီးကနေပြီးတော့စပြတယ် space bar ပုံမယ်နော်သူကအစကနေပြီးတော့စမပြတော့ကို select မှတ်တဲ့အရာကနေပြီးတော့စပြတယ်ပေါ့နော်ဒါဆိုရင် for current slide ပေါ့ဒီဘက်ကလို့ကျွန်တော် online ကနေချိန်လို့ထားပါဒီဘက်မှာကျတော့ဒါ custom slideshow ဆိုတော့မနေ့ပိုင်းမှာ3ပုံပြမယ်ညနေပိုင်းမှာ2ပုံပြမယ်အဲ့ဒီလိုမျိုးသတ်မှတ်တာကိုသတ်မှတ်ချင်တော့သတ်မှတ်လို့ရအောင်နော်လက်တွေဦးဇင်း check လိုက်မယ် click တဲ့ကောင်ကလို့ custom show ဆိုတာပေါ်လာတယ်အဲ့ဒီတော့နှိပ်လိုက်မယ်ခုလိုပေါက်ကလေးပေါ်လာပေါ့နော်ပေါက်ကလေးမှာ2 U ကိုနှိပ်လိုက်ပါမယ်ခုလိုမျိုးပေါ်လာတယ်ပေါ်လာတဲ့အခါမှာဒီအပေါ်မှာ slide show name ဆိုတာ slide show name ဆိုတာကိုပေးခြင်းနဲ့အမည်ပေါ့နော်ပြီးလို့ရတယ်ပေါ့ AABB ပြီးလို့လည်းရတယ်ပေါ့နော်1 2 3ပြီးလို့ရပါတယ်morning လို့ night လို့ကိုပေးချင်တာပေးပေါ့နော်ကျွန်တော်လောလောကူကူ11လို့ပြလိုက်မယ်မြန်အောင်11မှာ slide 1ရယ် slide 2 slide 3 slide 4 slide 4ကို11မှာပြပါနော်ကိုပြချင်တဲ့အရာလေးကိုလိုမျိုးအမှန်ချစ်ပြီးရွေးထားတယ်ရွေးလိုက်ပြီးတော့ဒီဘက်မှာ add ကိုနှိပ်လိုက်မယ်ဒါဆိုဒီဘက်ထဲကိုရောက်ပါနော် add ကိုနှိပ်လိုက်မယ်ဒီဘက်မှာရောက်ကုန်ပြီနော်okay ပေါ့ဒါဆိုရင်11မှာ slide 4ခုပါသွားပြီနောက်က2 U ကိုထပ်နေမယ်ခုဒီမှာ22လို့ထပ်ပေးလိုက်မယ်22မှာကျတော့ slide 1ရယ်2ရယ်5ရယ်22မှာဆို1 2 5 3ခုပဲပြမှာပေါ့နော်ဒီမှာကိုပြချင်တာကိုရွေးပြီးတော့ add လုပ်လိုက်မယ်ဒီမှာ22ပေါ့နော်ကိုယ့်ဘက်ကိုလိုချင်တဲ့လောက်ဒီမှာရွေးလို့ရပါတယ်ကြိုက်ပြီဆိုရင်တော့ okay နေလိုက်ပေါ့နော်ဒါဆို11နဲ့22ဆိုပြီးနှစ်ခုရမှာပေါ့ close ပေးလိုက်မလို့ကို current slide show ထပ်နေလိုက်မယ်ခုလိုဒီမှာ1122ဆိုတာပေါ်တယ်နော်11ကိုပြတဲ့အခါမှာကျွန်တော်ဒီအထက်မှာခုနသတ်မှတ်ထားတဲ့အရာလေးကိုပြပါနော်11နေလိုက်မယ်ဒါကိုစုံခုနသတ်မှတ်ထားတဲ့အရာလေးပဲဒီမှာပြတယ်နော်22ကိုနေလိုက်ရင်အဲ့တော့22မှာဒါကျွန်တော်ထည့်ထားသလောက်ပဲပြမှာပေါ့နော်ကိုဒါလိုမလိုချင်တော့ဆိုတော့ custom show တွေကိုပြောင်းမယ်ဝင်လိုက်ပြီးတော့ဒီအရင်ဆုံး select ပေးတာပေါ့နော် select ပေးပြီးတော့ဒီမှာ remove လုပ်လိုက်ပါ22ကိုလည်း select ပေးမယ် remove လုပ်လိုက်မှာဒါဆိုရင်ကိုမလိုချင်လို့အကုန်ပျောက်သွားပြီပေါ့ဒီမှာ slide ဆိုတာတော့တမန်လာ check လိုက်မယ်နော် check လိုက်ရင်ကိုတို့အပေါ်မှာ all ဆိုလို့ရှိရင်တော့ slide တွေအားလုံးပြနေမှာအောက်မှာ from မှာကျတော့ဘယ်ကနေစပြကြလဲဥစ္စာ1ကနေစမပြခြင်းဆိုလို့ရှိရင်ရတယ်ကို2ကနေစပြခြင်း2ပေါ့နော်2မှာဆိုတော့ဒါရှစ်တကုံ0မြတ်ကြီးပေါ့နော်2ကနေဘယ်ထိပြချင်တာလဲ2ကနေပြီးတော့4ထိပြချင်လို့ရှိရင်ဒီမှာ4ဒါ1 2 4ဒါဆိုရင်ဦးဇင်းတို့ဘယ်ကနေဘယ်ထိပဲပြမလဲဆို1မှာကဒီ2မှာကရှစ်တကုံ0မြတ်ကြီးပြမယ်ပြပြီးလို့ရှိရင်ကြိုက်ထီကို0မြတ်ကြီးပြမယ်ပြပြီးတဲ့အခါမှာမဟာမြတ်မူလီ0မြတ်ကြီးမဟာမြတ်မူလီရုပ်ပွားတော်မြတ်ကြီးပြပေါ့နော်အဲ့ဒီ3ခုပဲပြမှာโอเคနေလိုက်မနော် okay နှိပ်ပြီးလို့ရှိရင် keyboard ကနေ F5 ကိုနှိပ်လိုက်မယ်ဟောရှုတကုံ0မြတ်ကြီးပြပြီပြီးတာနဲ့ဒီကြိုက်ထီကို0မြတ်ကြီးပြတော့မယ်ကြိုက်ထီကို0မြတ်ကြီးပြမယ်ပြီးတော့နောက်တစ်ခါကျတော့ချင်းမဟာမြတ်မူလီရုပ်ပွားတော်ကြီးပြမယ်ဟောဒီမှာ3ခုပဲပြောင်းနော်ဆက်နှိပ်ပြီးမှသူကအဆုံးပဲရောက်ပါနော်ဒါဆိုရင်ကိုပြကျင်တော့ကိုဒီမှာ setup မှာအသေးသတ်မှတ်လို့ရပါတယ်အစားဆုံးပြကျင်လို့ရှင်တော့ off ကိုနှိပ်မယ်ပေါ့နော် off နှိပ်ပြီးတော့ okay နဲ့ဒါဆိုရင်အစားဆုံးပြမှာပေါ့ဒီမှာ rehearsal ဆိုတော့ကြိုတင်လေ့ကျင့်တာပေါ့ပါကြိုတင်လေ့ကျင့်တာဆိုတော့ဒီ slide တစ်ခုနဲ့တစ်ခုဘယ်လောက်ကြာကျင်တယ်ဘယ်လောက်အချိန်နေထားကျင်တယ်ပေါ့နော်ဒီမှာ rehearsal နှိပ်လိုက်ပါမယ်rehearsal ဆိုရင်ကိုလိုမျိုးတကိုကြီးဖျားများအကြောင်းမှာဦးစင်းပြောချင်တာတွေဒီမှာပြောမယ်ပေါ့နော်ဒါကိုမန်ကိုဘယ်လောက်ကြာမလဲဆိုတာဒီမှာသတ်မှတ်လို့ရပါတယ်နောက်တစ်ခုထပ်ပြောင်းပေါ့နော်နောက်တစ်ခုထပ်ပြောင်းတဲ့အခါမှာအခုလိုမျိုးဒီဘက်က next ကိုလည်းပြောင်းလို့ရတယ်နော်ဒီမှာအကြည့်ပါအကွက်ကလေးနှစ်ကွက်ပေါ့နော်အကွက်နှစ်ကွက်ကလေးမှာဒီရှေ့အကွက်ကလောလောဆယ်လက်ရှိ slide ပေါ်မှာအခုကြာတဲ့အချိန်ကိုပြတာပါဒီနောက်ကအကွက်ကြာတော့စုစုပေါင်း slide ပေါ့နော်ခု slide က2ထိရောက်သွားပြီဆိုရင်1ရော2ရောကြာခြင်းကိုပေါင်းပြမှာနော်3ကြည့်ရအောင်1 2 3အကုန်လုံးကြာခြင်းကိုစုပေါင်းပြီးတော့ပြပြတာပေါ့နော်ဒါနောက်တစ်ခုပြောင်းဆိုဒီမှာ next ကိုနှိပ်မယ်ပေါ့နော်ဒါဆိုရင်လောလောဆယ် slide ကကြာခြင်းကရှေ့မှာပြမယ်အကုန်လုံးစုပေါင်းကြာခြင်းကနောက်မှာပြပြီပေါ့နော်ဒီမှာကိုကပျော်ဖို့အချိန်တွေပါနဲ့ဒီမှာချိန်ကြိုက်ကြရတာပေါ့နော်ဒီလောက်နဲ့အချိန်လုံလောက်ပြီဆိုကျွန်တော်နောက်တစ်ခုပြောင်းပေါ့နော်ဒါဆိုရင်ဒီမှာဆိုရင်ကိုပြောချင်တာလေးပြောပေါ့နော်ကိုပြောအချိန်ဟာကန်တတ်ထားတဲ့အချိန်ဟာအဆင်ပြေလားမပြေလားပေါ့နော်ကိုလိုချင်လို့လုပ်လို့ရတယ်ပေါ့နော်ဒီမှာဆိုရင်ကြာချင်းလို့ရှိရင်ဒီမှာကြာထားပေါ့နော်တကယ်လို့မြန်ချင်းလို့ရှိရင်မြန်ပေါ့နော်အကုန်လုံးပြီးလို့ရှိရင်တော့ဒီမှာ next ကိုနှိပ်လိုက်မယ်
ခုလိုမျိုးစာထွက်လာတယ်နော်အဲ့ဆိုရင်ခလဲကောင်မှာဆိုရင်အကုန်လုံးပေါင်းရဲ့ကြာခြင်းကိုပြတယ်အကုန်လုံးပေါင်းကြာခြင်း1မိနစ်နဲ့4စက္ကန့်ရှိပါတယ်တဲ့ခုဟာကိုစေ့မှာလားတဲ့စေ့မယ်ဆိုရင်တော့ yes လုပ်လိုက်ပေါ့နော်မစေ့ဘူးဆိုရင်တော့ no လုပ်လိုက်ပေါ့နော်ကိုလောက်ချင်သူလုပ်လိုက်ပေါ့နော်ဒါကတော့ကြိုတင်လေ့ကျင့်ကြည့်တာပေါ့ကဲတကယ်တမ်းအလုပ်လုပ်တော့မယ်တကယ်တမ်းအလုပ်လုပ်တော့မယ်ဆိုတာကဦးတို့ဒီဟာကိုPowerPoint လို့တမယောက်အခြားလူကိုပြလိုက်မယ်ကိုကိုတိုင်းလိုက်ပြီးတော့ဟောပြောပွဲမပြောနိုင်ဘူးเนาะအဲ့လိုဆိုရင် PowerPoint လေးဖွင့်လာတယ်ကိုတိုင်းဟောပြောနေကအကုန်လုံးကိုအတန်လေးဖမ်းပေးထားမှာပေါ့เนาะကဲဒီမှာ record slide ဆိုတာဟိုစချက်နေလိုက်မเนาะခုလိုမျိုးပေါက်ပေါ်လာတာ recording လုပ်မှာလားလေ maybe ဟိုဆိုတော့ recording လုပ်မှာဆိုရင်တော့ start recording ဆိုတာကိုနှိပ်လိုက်လို့ရပါတယ်ကဲဒီမှာ start recording နှိပ်မယ်เนาะ1 2 3စပြီးဖမ်းပြီးတကိုးကြီးဖျားများအကြောင်းကိုဟောပြောမှာဖြစ်ပါတယ်မြန်မာရွှေတကုံစီတော်မြတ်ကြီးကြိုက်ထီယိုစီတော်မြတ်ကြီးမဟာမြတ်မှုရုပ်ပွားတော်မြတ်ကြီးတို့သည်အလွန်တကိုးကြီးပါတယ်ဒါဆိုရင်နောက်တစ်ခု test ရှင်းပြအောင်နော်ရွှေတကုံစီတော်မြတ်ကြီးသည်ရန်ကုန်မြို့တင်ကုဋ္ဌကုန်းမြေပေါ်တွင်တည်ရှိပါတယ်ကြိုက်ထီယိုစီတော်မြတ်ကြီးသည်မွန်ပြည်နယ်တွင်တည်ရှိပါတယ်မဟာမြတ်မှုရုပ်ပွားတော်ကြီးသည်မန္တလေးမြို့တွင်တည်ရှိပါတယ်ရခိုင်ပြည်နယ်မှာပင့်ဆောင်လာတော့ရုပ်ပွားတော်မြတ်ကြီးဖြစ်ပါတယ်အင်းလေးဖောင်တော်ရုပ်ပွားတော်မြတ်ကြီးမြတ်သည်အင်းလေးတွင်တည်ရှိပါတယ်ဒါကိုပြောချင်တဲ့အကြောင်းအရာလေးပေါ့နော်ဒါအကုန်လုံးပြီးပါပြီနော်အကုန်လုံးပြီးတာသူ save လုပ်ပေးတာလေကိုပြောချင်တဲ့အကြောင်းအရာလေးကိုခုလိုဟို recording လုပ်ထားရတယ်မနော်ဒါဥစဉ်လို့ F5 ကိုနှိပ်လိုက်ခြင်းခုနကပြောထားတဲ့အတန်လေးနဲ့သူပြန်တော့ပြောပြမှာပါ F5 ကိုနမူနာနှိပ်ပြပါနော်ဒါဆိုကတော့ဥစဉ်အတန်ဖမ်းထားတဲ့ဟာလေးကိုသူလာနေနော်ဒါကတော့ recording လုပ်ထားတဲ့အကြောင်းအရာလေးကိုသူက auto ပြောသွားလိမ့်မယ်ဒါဆိုရင်ကိုတိုင်းမလိုက်နိုင်ဘူးပေါ့နော်ဒါမှကိုတိုင်းပြောတဲ့အတိုင်းဖြစ်ချင်လို့ရှိရင်ခုလိုမျိုးကြိုတင်ပြီးတော့ recording လုပ်ထားရမယ် recording လုပ်လဲပြီးအဲ့ဒီ recording file ကိုပြလိုက်လို့ရှိရင်တစ်ဖက်မှာကိုတိုင်းလိုက်ပြီးတော့ဟောပြောနေကအတန်လေးပါတခါတည်းသူကပြောပြမှာဖြစ်ပါတယ်မဟာမြတ်မှုရုပ်ပွားတော်ကြီးဒါ keyboard ကဘာမှလုံးဆရာမလို့ပါသူကတစ်ခုနဲ့တစ်ခုတန်းပြီးပြောင်းသွားမှာနော်ဆုံးသွားလို့ရှင်လည်းသူကဆုံးသွားမှာပေါ့နော်အင်းလေးဖောင်တော်ရုပ်ပွားတော်မြတ်ကြီးဒါ keyboard ကဘာမှလုံးဆရာမလို့တော့ဘူးနော်တခါတည်းပြီးသွားတယ်ကိုပြောချင်တဲ့အကြောင်းအရာလေးပေါ့နော်ဒါဆိုရင်အကုန်လုံးပြီးဆုံးသွားပြီပေါ့နော်ဒါကိုအကုန်လုံးကိုသဘောကျပြီဆိုလို့ရှိရင်တော့ save လုပ်လိုက်မှာပေါ့နော် save သဘောမကျဘူးဆိုလို့ရှိရင်တော့ပြန်လုပ်ပေါ့နော်သင်ခန်းစာရှစ်ကိုတော့ဒီမှာပဲနားလိုက်ကြရအောင်သင်ခန်းစာကိုတော့ဥစဉ် Facebook ကောင်မှဆက်ပြီးတော့လာလို့လေ့လာလို့ရပါတယ်